တရုတ်စိုးရရဲ့တချို့လုံမှုနဲ့မသမားတဲ့လုပ်ရတွေကြောင့်အမေရိကန်ရဲ့အနာဂတ်အတွက်အကြီးမားဆုံးကာလချေချိန်ချောက်မှုဖြစ်နေတယ်လို့ FBI ညွှန်ကြားမှု Christopher Ray ကပြောကြားလိုက်ပါတယ်။ဇူလိုင်လ9ရက်နေ့ကဝါရှင်တန်ရှေ့ဆိုင်အကြံပေးပညာရှင်ဖွဲ့ဖြစ်တဲ့ Hassan Institute မှာမိန့်ခွန်းပြောကြားမှုတွင်အခုလိုပြောဆိုခဲ့တာဖြစ်ပါတယ်။တရုတ်စိုးရဟာပြည်ပကိုရောက်နေတဲ့တရုတ်နိုင်ငံသားတွေကိုစတင်ပိတ်မတ်ထားလာပြီးသူတို့ကိုပြည်တော်ပြန်ဖို့အတင်းကျပ်ဖိအားပေးကအမေရိကန်ရဲ့ကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်တဲ့သူတည်တနာတွေကိုသိရအောင်လှုပ်ဆောင်ကျင်နေပြီး၎င်းထက်ပိုအန်ရည်ကြီးတဲ့ရှင်နေမရှိနိုင်တော့ဘူးလို့လည်းသူကပြောပါရယ်တရုတ်ဆိုရဟာကဘာကြီးရဲ့တခုတည်းသောစူပါပါဝါဖြစ်လာဖို့နီလန်မျိုးစုံတုံးပြီးအဆိုရတရလုံးအတိုင်းအတာနဲ့ပူပေါင်းဆောင်ရွက်နေတယ်လို့သူကဆက်လက်ပြောပါရယ်အဲ့ဒီမိန့်ခွန်းပြောဆိုမှုတွင်တရုတ်ဟာတချို့လုံးမှုစိုက်ဘာမတမာမှုချင်းချောက်ကြက်ကင်မှုနဲ့တခြားနီလန်တွေကိုတုံးပြီးအမေရိကန်ကိုကဘာထိတ်တန်းစီးပွားရေးနဲ့နေပညာဆိုင်ရာအင်အားကြီးနိုင်ငံဖြစ်ကနေဖယ်ရှားဖို့ကြိုးပမ်းနေတယ်ဆိုတဲ့ပြောဆိုမှုတွေကိုလည်းသူကထက်လောင်းတီးပြူခဲ့ပါတယ်တရုတ်သမ္မတရှီကျင်းပင်ဟာပြည်ပမှာနေထိုင်သူတွေကိုတရုတ်ဆိုရအတွက်ချိန်ချောက်မှုဖြစ်ရှုမြင်ကပြစ်မှတ်ထားနေတဲ့မြေကွေးလိုက်ပွဲလို့အမည်ပေးထားတဲ့အစီအစဉ်ကိုဥဆောင်နေတယ်လို့လည်းသူကပြောပါတယ်တရုတ်ဆိုရကတော့အဲ့ဒီအစီအစဉ်ဟာဥပဒေနဲ့ညီအကျင့်ပြတ်ခြားစားမှုတွေကိုတိုက်ဖြတ်နေတဲ့အစီအစဉ်တစ်စိတ်တစ်ပိုင်းဖြစ်တယ်လို့ပြောဆိုထားပါတယ်အဲ့ဒီအစီအစဉ်ရာယာနဲ့ရှိတဲ့ပြစ်မှတ်ထားခံရသူတွေဟာအမေရိကန်မှာနေထိုင်သူတွေနဲ့အမေရိကန်နိုင်ငံသားခံယူထားသူတွေဒါမှမဟုတ်အမြဲတမ်းရှေ့ချနေထိုင်ခွင့်ဂရင်းကတ်ကိုင်းဆောင်ထားသူတွေဖြစ်ပြီးတရုတ်ဆိုရကသူတို့တွေပြန်လာအောင်ထိတ်လန့်စရာကောင်းတဲ့နီလန်းတွေကိုတုံးနေတယ်လို့သူကဆက်လက်ပြောပါရယ်ပြည်တော်ပြန်ဖို့ညင်းဆန်သူတွေရဲ့မိသားစုတွေဟာချင်းချောက်ခံနေရပြီးတချို့ကတော့ဖမ်းဆီးခံထားရတယ်လို့လည်းသူကပြောပါရယ်ဒါကြောင့်အမေရိကန်မှာရှေ့ချနေထိုင်နေတဲ့တရုတ်နယ်ပွားတွေအနေနဲ့တရုတ်ဆိုရကပြည်တော်ပြန်ဖို့အတင်းကျပ်ဖိအားပေးတာမျိုးတွေရှိလာပါက FBI ကိုဆက်သွယ်အကြောင်းကြားဖို့လည်းရေးကပြောကြားခဲ့ပါရယ်အမေရိကန်နိုင်ငံသားဝန်ကြီးမိုက်ပွန်ပီရိုကလည်းလွန်လူကြိုက်များတဲ့ application တစ်ခုဖြစ်တဲ့TikTok အပါအဝင်တရုတ် application တွေကိုပိတ်ပင်ဖို့စဉ်းစားနေကြောင်းနဲ့အဲ့ဒီ application ဟာတရုတ် Communist Party ရဲ့စောင့်ကြည့်ထောင်လိုင်းရေးကွန်ရက်ရဲ့လက်တံတစ်ခုဖြစ်တယ်လို့အခုသတင်းပတ်ထဲမှာပြောကြားထားပါတယ်